ကဘာသူဝန်ကဖြစ်ပျက်နေတဲ့တိပက်ခနဲ့စစ်ပွဲတွေကြားထဲမှာသတင်းမှန်တွေရရှိဖို့သတင်းမီဒီယာသမားတွေဟာအသက်အန္တရာယ်ကိုထက်သွက်မထားဘဲခက်ခက်ခဲခဲနဲ့သတင်းယူနေကြရပါတယ်။ဒီလိုအခြေအနေတွေကြားထဲမှာပဲသတင်းယူရင်းနဲ့ဖမ်းဆီးထောင်ချခံရတဲ့သူတွေရှိသလိုဖမ်းဆီးတပ်ဖြတ်ခံရတဲ့သတင်းတော့တွေလည်းအများကြီးရှိနေပါတယ်။အလျားတူပဲစစ်ပွဲရဲ့ရှေ့ရန်စစ်မျက်နှာပြင်ပေါ်မှာပ
ထုတ်နိုင်ဖို့အတွက်ယူကရိန်းနိုင်ငံထဲကစစ်ပွဲရှေ့တန်းစစ်မျက်နှာပြင်ပေါ်မှာအသက်ဆုံးပြီးတော့သတင်းယူနေတဲ့အမေရိကန်သတင်းတောက်နစ်ချိုင်ရာနဲ့ယူကရိန်းမြန်မာလူမျိုးရေးတိုက်ပွဲနှိုင်းရှင်ချက်အစီအစဉ်ကနေဆက်သွယ်မေးမြန်းထားပါတယ် Now when I first came here it was very scary I didn't know what to ပထမဆုံးကျွန်တော်ဆက်စရောက်တုန်းကရန်ကိုကြောက်ရွံ့နေမိပါတယ်ဘာလို့လို့ဘာကံအမှန်လည်းမသိတယ်လို့ဘသူနဲ့စကားပြောအောင်လဲဆိုတော့လည်းမသိခဲ့ပါဘူးသူတို့ရေးထားတဲ့စာတွေကိုလည်းမဖတ်တတ်တယ်လို့စလုံးအခရာတွေကိုလည်းတစ်လုံးမှဖတ်လို့မတတ်ပါဘူးကျွန်တော်ဒီအလုပ်ကိုစိတ်ထဲနှစ်ပြီးတော့လုဆောင်နေခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့တတောင်တတာနဲ့နေနေတဲ့ဘဝကိုကျွန်တော်မနစ်သက်ပါဘူးအိမ်မှာအေးအေးဆေးဆေးထိုင်နာနေတဲ့ခံစားချက်ကကျွန်တော်အလုပ်ကိုမလုပ်ချင်ပဲနဲ့ပြင်းကြီးတွေကပ်နေတဲ့ခံစားချက်တစ်ခုလို့ခံစားမိပါတယ်ဒီချိန်မှာကဘာပေါ်မှာဖြစ်ပျက်နေတဲ့ဖြစ်ပျက်တွေနဲ့ပတ်သက်ပြီးတော့ချပြစရာတွေအများကြီးရှိနေပါတယ်။ဒါကြောင့်ကျွန်တော်လုပ်နေတဲ့အလုပ်ကအရေးကြီးတဲ့အလုပ်လို့ကိုယ့်ကိုယ်ကိုခံယူထားပါတယ်။ဒါမှတကယ်ဖြစ်ပျက်နေတဲ့အရာတွေကိုလူတွေသိရှိအောင်ကူညီရရောက်တယ်လို့ကြောက်စရာကောင်းလာတဲ့ဒီစစ်ပွဲတွေတဲကဖြတ်တန်းနေရတဲ့ကျွန်တော်တို့အားအင်တစ်ခုအနေနဲ့ကူညီရလဲရောက်ပါတယ်။အခုဆိုရင်ယူကရိန်းစစ်ပွဲဟာအရန်ကိုထိလွယ်ရှာလွယ်တဲ့အခြေအနေတရမှာရှိနေပါတယ်။အခုချိန်မှာယူကရိန်းစစ်သားတွေဟာစစ်မျက်နှာပြင်မှာအဆင်မပြေမှုတွေနဲ့ရင်ဆိုင်နေကြပါတယ်။သူတို့တွေဟာခံစစ်အနေထားပေါ်မှာရောက်ရှိနေပြီးတော့ရုရှားစစ်တပ်ဟာတိုက်စစ်အနေထားမှာရှိနေပါတယ်။ရုရှားဘက်ကအာသာချက်တွေရှိနေတယ်လို့အနောက်နိုင်ငံတွေရဲ့ယူကရိန်းပေါ်အကူအညီလျှော့ချမှုကိုခွင့်ကောင်းယူပြီးတော့ရုရှားကအောင်မြင်မှုတွေဇက်တိုက်ရနေပါလေ။ဘာပဲဖြစ်ဖြစ်အမေရိကန်ဒေါ်လာ64သန်းကိုမကြာခင်ကပဲအတည်ပြုခဲ့ပြီးတော့အမေရိကန်ဒေါ်လာ44သန်းကတော့2022ခုနှစ်မတိုင်ခင်ကတည်းကအတည်ပြုပေးခဲ့ပြီးလည်းဖြစ်ပါတယ်။ဥပမာအနေနဲ့အခုထောက်ပံ့ခဲ့တဲ့ငွေပမာဏကိုနှိုင်းယှဉ်ရရင်ဒီဝင်ငွေတွေဟာအမေရိကန်နိုင်ငံရဲ့တစ်နှစ်တာဝင်ငွေရဲ့3.3%ရာခိုင်နှုန်းလောက်ပဲရှိတယ်ဆိုတော့ဒီထောက်ပံ့ငွေတွေဟာတကယ်တော့ပနားမအနည်းငယ်လောက်တတ်တာပဲရှိတယ်လို့ဆိုလို့ရပါတယ်။ဥပမာအနေနဲ့မြေပြင်တပ်သားတွေကိုစစ်ဝတ်စုံတွေစစ်ဖက်နှက်တွေကိုထောက်ပံ့ပေးတယ်လို့မျိုးပေါ့။အကယ်၍နေတိုးအဖွဲ့သားဒီစစ်ပွဲမှာရုရှားနဲ့ထိတ်တိုက်တွေ့ပြီးတော့ပါဝင်ရမယ့်အခြေအနေသာရောက်ခဲ့မယ်ဆိုရင်ကုန်ကျစရိတ်တွေကြီးမားလာတယ်လို့အရန်လဲအနေရများပြီးတော့တည်ဆုံးမှုအရေးအတွက်လည်းပူပြီးများလာမှတေးကြပါလေဒီလိုနည်းငယ်သာရှိတဲ့ထောက်ပံ့ကြေးကိုယူကရိန်းကိုမကူညီနိုင်ဘူးဆိုရင်ရုရှားကယူကရိန်းကိုအလွဲတကူအနိုင်ယူမှာဖြစ်တယ်လို့ရုရှားကတဖြည်းဖြည်းနဲ့နည်းမြေကျွန်လာပြီးတော့အနောက်နိုင်ငံကိုပါအလွဲတကူချင်းချောက်နိုင်ပါလေဒါကြောင့်ယူကရိန်းကိုမထောက်ပံ့ဘူးဆိုရင်အနာဂတ်မှာကျွန်တော်တို့အတွက်ဆိုးရွားမှုတွေနဲ့ကြုံတွေ့ရနိုင်တယ်ဆိုတာသိကြပါလေကမ္ဘာတဝန်းကပြိပကဖြစ်နေတဲ့နေရာကိုရောက်နေကြတဲ့သတင်းမီဒီယာသမားတွေကိုပေးကျင်တဲ့သတင်းစကားကတော့သတင်းမီဒီယာသမားတွေဟာပြတ်မတ်အနေနဲ့ခံနေရတာကမြန်မာနိုင်ငံနိုင်ငံတည်းမဟုတ်ပါဘူး။နေရာတော်တော်များများမှာတွေ့နေပါတယ်။ဥပမာမက္ကဆီကို၊အစ္စရေး၊ပါလက်စတိုင်း၊ယူကရိန်း၊ရုရှားစတဲ့နိုင်ငံတွေကသတင်းသမားတွေလည်းအပါအဝင်ပါပဲ။ကျွန်တော်တို့ဟာပထမဆုံးအမှန်တရားကိုရရှိနိုင်တဲ့သူဖြစ်ပြီးတော့ဖော်ထုတ်သူတွေလည်းဖြစ်တယ်လို့စစ်မြေပြင်ရဲ့ရှေ့တန်းစာမျက်နှာမှာရှိတဲ့သူတွေကိုလည်းအာယုံစိုက်နေပါတယ်။စစ်ပွဲမှာပထမဆုံးတည်ဆုံသွားတဲ့သူတွေဟာအမှန်တရားဖြစ်တယ်လို့ဆိုရွေးစကားရှိခဲ့ပါတယ်။ဒါကြောင့်သတင်းတောက်၊ရုပ်သံသတင်းတောက်၊ဓာတ်ပုံသတင်းတောက်စတဲ့သူတွေအားလုံးဟာအမှန်တရားကိုဖော်ထုတ်နေကြတဲ့လူသားတွေဖြစ်ပါတယ်။ပြပခါတွေဟာအမှန်တရားကနေစတင်ဖြစ်ပွားတယ်လို့ပြောလို့ရပါတယ်။အဲဒီကနေတခါတလေသင်ဟာလဲပြပခါတဲကိုရောက်သွားနိုင်ပါတယ်။တကဘာလုံးမှာရှိတဲ့သတင်းမီဒီယာသမားတွေသူတို့ပြည်မြန်မာနိုင်ငံတဲမှာရှိနေပြီးတော့နှိမ့်ဆက်ညင်ပန်းခံပြီးတော့ဒီလောက်ကိုလုံနေတဲ့အထူးပုံကိုယ်တွေပဲဖြစ်ပါတယ်။ကျွန်တော်တို့လစာအများကြီးမရပါဘူး။အရန်ကိုခက်ခဲတဲ့အလုပ်တစ်ခုလည်းဖြစ်ပါတယ်။ဘာလို့ဒီလောက်ကိုဆွဆွမြဲမြဲလုံနေရသလဲလို့လူတွေကမေးကြပါတယ်။ကျွန်တော်တို့ငွေအတွက်ဒီလောက်ကိုလုံနေကြတာမဟုတ်ပါဘူး။ဒီလောက်ကကျွန်တော်တို့အတွက်ပေးရတဲ့တာဝန်တစ်ခုလို့ဖြစ်နေတာပါ။ကျွန်တော်တို့လှုပ်ချင်လို့လုံနေတဲ့အလုပ်တစ်ခုပဲဖြစ်ပါတယ်။ပြီးတော့စိတ်ထဲမှာအရှိအတိုင်းပြောရရင်သတင်းမီဒီယာသမားတွေဟာလူကောင်းတွေဖြစ်ကြပါတယ်။ကျွန်တော်တို့သိတဲ့အရာတွေအတွေးအမြင်တွေကိုကမ္ဘာတစ်ဝှမ်းမှာရှိတဲ့လူတွေကိုချပြခြင်းကြပါတယ်။ကျွန်တော်တို့လူတွေသာမရှိခဲ့ဘူးဆိုရင်ကမ္ဘာကြီးကဆိုးရွားနေတဲ့နေရာကြီးတစ်ခုလို့ဖြစ်နေမှာသိကြပါတယ်။အထူးသဖြင့်မြန်မာနိုင်ငံတဲကသတင်းတောက်တွေကိုပြောကြပါတယ်။ဒီအလုပ်ဟာတကယ်ပဲခက်ခဲပါတယ်။ဒ
ဒါပေမဲ့အာနာရှင်တွေကကျွန်တော်တို့ကိုထောင်ပဲချချဖမ်းပဲဖမ်းဖမ်းတက်ဖြတ်မှုတွေလုပ်နေပါစေကျွန်တော်တို့နေရာမှာအစားထိုးမဲ့သူတွေရှိနေပါတယ်နာကြီးမှုတွေမခံကျင်စိတ်တွေနဲ့လှူရှာရုံးကံမှုတွေဟာတခြားသူတွေအတွက်လုံးစုံမှုတွေကြောင့်သတင်းမီဒီယာသမားတယောက်ကြားသွားရင်၃ယောက်ကနေ၅ယောက်၅ယောက်ကနေ၁၀ယောက်အထိစားထိုးပြီးတော့ပွားများလာနိုင်ပါတယ်ကမ္ဘာတစ်ပတ်မှာရှိတဲ့သတင်းမီဒီယာသမားတွ
ယ်လို့ပြောကြပါတယ် When one of us goes down 10 more replace us and journalists need to stick together around the world we are a special kind of people and without us the world would be a scary place အမေရိကန်သတင်းတောက်ရဲ့ရုရှားနဲ့ယူကရိန်းစစ်ပွဲအတွေ့အကြုံနဲ့သတင်းမီဒီယာသမားတွေကြုံတွေ့နေရတဲ့အခြေအနေတွေကိုပြောပြပေးသွားတာပဲဖြစ်ပါတယ်နောက်တစ်ပတ်အစီအစဉ်မှာလည်းဘယ်သူတွေကပါဝင်ဆွေးနွေးကြမလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါခင်ဗျာကျွန်တော်ဟောင်းစားပါအမေရိကန်ပြည်ထောင်စုကနေတင်ဆက်ပေးခဲ့တာပါ